ta mi mi ta che sa na na pyo lai ma kana be lu lu tat la ma pyo ma kana ma ho le to lai ไม่ได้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 เคลียร์อะไรดีอ่ะမင်္ဂလာပါကိုကတော့ကိုချာစိတ်သေးရောက်နေပါတယ်ခင်ဗျာစိတ်သေးရောက်နေပါတယ်နော်စိတ်သေးရောက်နေပါတယ်ခင်ဗျာမင်္ဂလာပါချမ်းရေတာယာပျော်ရွှင်ချမ်းမြေ့ကြပါစေဟုတ်ကဲ့ကျေးဇူးပါမမခင်ဗျာတာတူတာတူပါလားဟုတ်ကဲ့ပါမင်္ဂလာပါမမခေါ်ချမ်းရေလားဟုတ်ကဲ့ကိုစင်ရင်ကိုချမ်းချစ်တယ်ရှင်တဲ့ဟုတ်ကဲ့ပါမိမရှိရတဲ့နေလေဒီမှာစာရင်းနဲ့ရှိရတဲ့နေမင်္ဂလာပါချမ်းရေတဲ့မင်္ဂလာပါချမ်းရေတယ်ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါချစ်စောင်းရေတယ်ဟုတ်ကဲ့မင်္ဂလာပါဒါလေးစောလေးစောနေဖို့အင်္ဂလိုက်တချူပြပြာโอเคပါတချူပြဖူးနိုင်ပါတယ်ဟုတ်ကဲ့ကိုချမ်းရေချစ်တယ်ရှင်နဲ့ဟုတ်ကဲ့ပါတတိယဖူးဖူးမြော်လို့တာတုတာတုပါခင်ဗျာဟုတ်မင်္ဂလာပါချမ်းရေလားဟုတ်ကဲ့မင်္ဂလာပါအခုတော့ကိုချမ်းချစ်သူရောက်နေပါလေခင်ဗျာချစ်သူရောက်နေပါလေနော်တာတုတာတုပါခင်ဗျာတော်နေရကျေးဇူးတင်ပါတယ်လာချစ်ပါနဲ့ချမ်းနဲ့ဒီမှာပါကိုချမ်းဒီမှာပါမင်္ဂလာပါချမ်းရေနာမည်ခေါ်ပေးပါအောင်လက်ထောင်းအောင်ရေလာချင်းဖြိုးဖြိုးလေးမင်္ဂလာပါကိုချမ်းရေလည်းမင်္ဂလာပါဒီဘက်မှာရိုက်ပါလားအဲအဲ့လိုမျိုးစိတ်သေးရောက်နေပါရဲ့နော်ဒီမှာကိုချမ်းပါစိတ်သေးမှာကိုချမ်းလည်းဟုတ်ကဲ့ပါစိတ်သေးမှာပါခင်ဗျာတာတူတာတူပါချမ်းရေလားဟုတ်ကဲ့ပါမင်္ဂလာပါချမ်းရေလားဟုတ်ကဲ့မင်္ဂလာပါပြည့်ကိုချမ်းနဲ့ပြောပြမယ်နော်ချမ်းရေအေးလိုက်တာလေဟုတ်ကဲ့ပါကိုချမ်းရေရချစ်တယ်နော်လေကိုချမ်းရေမင်္ဂလာပါလေမင်္ဂလာပါနားလေဘယ်ကိုရောက်လဲလေအခုကစိတ်သေးရောမှာပါခင်ဗျာစိတ်သေးရောမှာပါချမ်းရေတာပေါ်မှာအေးပြီလားလေအေးတာအေးရနော်ကဲတော့ရရကိစ္စမရှိဘူးဟုတ်လားချိန်တော့အကြီးတည်းယူချိချူဖျားပေါ့တလီလို့နော်တကယ်လို့အဝေးကနေပြီးတော့မဖူးမလာနိုင်တဲ့လူတွေလမ်းဖူးနိုင်တဲ့လူတွေချန်အနီကပ်ပြပေးပါမယ်နော်ဒီမှာဖူးကြပါဒီမှာနော်တလီလို့နော်တချို့ကြတော့လေတယ်လီပေါ့နော်ဟိုမလာဖူးခยีဝေးလို့မလာနိုင်တာရှိတယ်ပေါ့နော်အဲ့လိုကျမရေးကြမလာနိုင်တာရှိတယ်အကယ်ဖူးမြော့ကျင်တဲ့လူတွေအတွက်ကိုချမ်းကဒီမှာပါတယ်လီရေနော်ဖူးပါတကယ်ကိုဆူတောင်းပြပါတခြား net တွေလည်းချမ်းလိုက်ပြပေးမယ်နော် like ကို share ထားပေးလဲရတယ်ပြီးတဲ့တိကြည့်လဲရပါလဲချမ်းလိုက်ပြပေးအောင်ဟိုအပေါ်ဘက်ကနေပြပေးမယ်နော်အပေါ်ဘက်ကနေပြပေးမယ်ဒီမှာပါတယ်လီဖူးကြပါတယ်လီဒီမှာပါမနော်ဒီပါတယ်လီဆူတောင်းပါလိုရာဆူတောင်းပါဒီပါနော်တယ်လီโอเคကျေးဇူးတင်ပါတယ်တယ်လီတကယ်လို့ပေါ့နော်အခยีဝေးကနေပြီးတော့မလာနိုင်တာပဲဖြစ်တကယ်ကိုကြိုက်ချူဖျားကိုမရောက်ဘူးရောက်ကျင်တဲ့လူတွေပဲဖြစ်ပေါ့နော်ဆူတောင်းသူကလေဆူတောင်းရန်ပြည်တယ်ဒီဖျားကိုဖူးရပါလို့ဆိုဤလိုဟာဆူတောင်းတကယ်ပြောပြတယ်ရောက်ကိုရောက်လာစီရမယ်ဒါအမှန်ဆုံးပြောပြတာဒီမှာနော်တယ်လီစုတောင်းပါတလေနတ်တစ်ခုစီသေးတယ်ကလားတလေတို့တင်တတပြပေးမယ်အရှမ်းစုတောင်းပြည့်တယ်သူကလေအဲ့လိုပေါ့တကယ်စုတောင်းပြည့်တယ်ချမ်းချမ်းအရန်လှတယ်
တပုံရတဲ့ပဲအရန်လာတယ်တယ်လီဒီမှာပါတယ်ရှဲထားရှဲထားလို့ရရတယ်ကိုကောက်ကလူတွေတွေ့ရအောင်ပေါ့နော်ဒါမရှဲခြင်းလည်းရပါတယ်ဘာမှမဖြစ်ပါဘူးနော်ချမ်းလေးပုံမှန်ဆို channel မလွှင့်ပြီး like ကမလွှင့်ဘူးနေတာနော်ဒါပေမဲ့တချို့တွေပေါ့ဖူးလို့ရအောင်ဆိုပြော်လေးချမ်းလွှင့်ပေးတာပါတယ်လီပေါ့နော်ချမ်းရည်ရရန်ချစ်တယ်နော်တဲ့ကျေးဇူးတင်ပါတယ်တယ်လီဖူးပါချမ်းမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ဟုတ်ဟုတ်ချမ်းထားရပြဲတော့ကြားပြီလားဆက်ရက်လောက်စီပြီကိုဟုတ်လောကိစ္စလေးနဲ့ရောက်တာဟုတ်ဟုတ်ကဲ့အော်ကျေးဇူးပါဟုတ်ကဲ့ပါရန်အေးရနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မှာဟုတ်ဟုတ်နော်ဖြစ်တယ်တဲ့โอเคပါတလေဒီမှာဖူးတကယ်ဆုတောင်းပြည်တာတကယ်ပြပြချာအပေါ်ဘက်ကနေပြပြမယ်နော်အပေါ်ဘက်ကနေပြပြကဲကဲပါဟမ်အပေါ်ကနေပြတောင်းမယ်ကျေးဇူးပါတလေပြပြမယ်ပြပြမယ်အပေါ်ဘက်ကပြပြမယ်နော်ခဏလေးခဏလေးဖြစ်တယ်နော်ချမ်းရည်တဲ့ကျေးဇူးပါတလေပတ်စံမစီလို့မတော်ရဘူးချမ်းရည်တဲ့ဟုတ်တယ်တလေချမ်းပြပြမယ်နော်โอเคฉันไปปรับไปมั้ยตะลิขนาดนี้ขนาดนี้เนาะจะปรับไปมั้ยโอเคขนาดนี้ตะลิน่ะขนาดนี้ขนาดนี้สระนี้ฉันอ่อบักก็นี่ปรับไปมั้ยว่าจะโดพูสุตองตะลิน่ะเจชูพะนี่ชวยติงกันกัดตาไปพี่ๆยังแลสุตองปี่ตาตะลิเนาะแกๆบาแกตะลิรู้กูตุ่ยเด้เนาะตุ่ยเด้ตะลิรู้บาสุตองจริงเนี่ยอดิก็เจชูพะกูบอกเลยมั้ยพูเหมี่ยวกวนยะพูเหมี่ยวกวนยะบ่那是吧不要那样吧。呀。爸爸对。好中了吧。我买了你了。OK。对吗对。呀别没那。不。呀没看哪里呢ကတော့ကတော့ညီမကျေးဇူးပါ။တမိလိုက်တဲ့အချိန်မှာရိုက်လိုက်။မနော်။အနီးနားပြပေးမယ်။ဖူးနိုင်ပါတယ်။နော်ဖူးလို့ရတယ်တလေနာဒါလေးတချို့ပေါ့နော်တချို့နယ်ဝေးတွေကမလာနိုင်တာပဲဖြစ်ဖြစ်ပေါ့နော်တကယ်လို့ပေါ့နော်ဒါအချင်းတွေတခုကြောင့်မလာနိုင်တာပဲဖြစ်ဖြစ်ဆောင်းဝင်းကြီးကြောင့်အဆင်မပြေလို့မလာနိုင်တာပဲဖြစ်ဖြစ်အိုးတိုင်လဲโอเคမီးသေးပါတလေခဏပဲနော်မီးသေးပါခဏပဲနောက်ပြန်လွှင့်မယ်โอเคဆူတောင်းပါလိုအောင်ဆူတောင်းပါတက်ရှူချက်ရှူပြရတာအမှန်ဆုံးပြောမယ်ဆိုချန်တော့တမျိုးနဲ့နေတဲ့လူကမရောက်ပြတဲ့လူကမရတကယ်ကိုလည်းသူကလေဟိုတက်ပယ်တယ်ဖရားလေးရန်ကိုအနေဖြစ်တယ်ဒါမလေးမကြည့်ဒီမှာပါတယ်လီနော်ဒီမှာတယ်လီဆူတောင်းပါတယ်လီအဓိကဘာကိုဆူတောင်းချင်တာလဲဆိုရင်ပေါ့နော်တယ်လီလို့ရှင်နေမှာစီတာဆူတောင်းပါဒါချမ်းလေးအနီးကပ်လေးပြပေးစနော်တယ်လီနော်ဒီမှာပါတယ်လီဒါကလေမရောက်ဘူးတဲ့လူအတွက်ပေါ့နော်တချို့ကြတော့လေတယ်လီတလားပုံနေမှာပဲမြင်ရတယ်ပေါ့နော်ဒါလိုပေါ့ဟိုကုလို့လေးဖူးကွင်းရတယ်ဆိုပြီးပေါ့နော်ဒါတချို့ဝေးအခကြီးဝေးတွေတော့ထမ်းရောက်တာထမ်းရောက်နေတယ်မြန်မာတွေအတွက်ဒါတခြားပြည်ပရောက်နေတယ်မြန်မာတွေအတွက်ပဲဖြစ်ဖြစ်ပြည်တွင်းရနေပြီးတော့ဒီဘက်ကိုလန်ခီဝေးတို့မလာနိုင်တာပဲဖြစ်ဖြစ်ပေါ့နော်ဒီလိုတည်င်းကျုပ်ချိန်ကာလမှာဖူးမြော်လို့ရအောင်ဆိုပြီးတော့ချက်ပုံမှန်ဆိုချက် line မလွင့်တော့နေတာပေါ့နော်အချိန်နေလေးကြောက်ပေါ့နော်တယ်လီဖူးမြော်နိုင်ပါတယ်ဘက်ကိုသွားမလားအဲ့တော့ဒါခုဘက်ကိုသွားပေးမယ်။သူချွတ်တင်ငန်းနေပါလေကတ်လို့ရတယ်။ချမ်းတို့တဲ့နီးတာပေါ့။ချမ်းကကြိုက်ထွားလေးခဲ။ကိုအောင်ရေးတဲ့စုတွေအများကြီးဆူတောင်းခဲ့ပါရဲ့။တယ်လီဟုတ်ကဲ့။တချို့လူတွေအတွက်လည်းပြင်ရအောင်ပေါ့နော်။ရှယ်လို့ရပါတယ်တယ်။မင်းမောကလက်တညောင်းနေတာ။နော်တယ်လီနော်ဒီမှာ။ဟုတ်ကဲ့ပါ။တယ်ဘယ်မျိုးနေရာဖူးနေလဲဆိုတာကို comment လေးမှာလည်းရေးပေးပါအောင်။ပြင်မာဖူးခဲ့ဘူးတဲ့။နောက်ခေါက်ပြင်လာပါသလိုဆူတောင်းခဲ့သေးတယ်။အဲ့ဒါအမှန်ပဲတယ်လီ။တချို့ပြားကိုရောက်လာခဲ့တယ်ဆိုရင်နောက်ထပ်တစ်ချိန်ထပ်ဖူးခွင့်ရပါသေး။နောက်ထပ်ပြင်လာပါသေးဆိုတာအကောင်ဆုံးပဲတယ်လီနော်။အဲ့ဒါတကယ်လည်းရောက်လာကြတယ်။အဲ့ဒါလေး။ Okay. Okay နာခာ။ချစ်ပါတယ်။ခဏပဲချမ်းလေးရှင်းတာ။ဘယ်ဘုမနေဘိုးဘိုးကြီးလာမသိဘူး။ဘိုးဘိုးကြီးပြပြီးမဆူတောင်းသေးလား။အားဆူတောင်းကြည့်တယ်။ဟာလေး။ဘဘယူဆူတောင်းဆိုတာပေါ့နော်အကျွေးများတဲ့လူတွေအကျွေးချီပါစေလို့ပေါ့နော်ကိုဟာကိုတပြပြင်မယ်ခဏလေးနေပြောင်းရင်လည်းနေရ
โอ้ไปต่อโอเคเกิดจิซูอาเกิดเดี๋ยวพ่อยังมาละโอ้ตายอีแล้วเปล่าเยอะแกทำไปขนาดนี้เยอะตายเยอะอะไรอ่ะอันนี้น่ะเดี๋ยวพี่อาพูดดีๆเลยกูว่าน่าจะขึ้นมาจ้ะไปดิยางกงမျိုးอันนี้บาเลยพี่อาแล้วเจซุบาชั้นยางกงก็บาเลยโอเคบาคุณตองก็เลยอ่ะบาชั้นเย่นะโอเคดีมาคณะเลชายเย่แล้วว่าขั้นอยู่ในปูนี่บาชาเลยแล้วโอเคบามะเลียนี่ปูญ่อนี่บาเลยอ่ะเจซูบาครับทุกคนครับแบตตัวนี้ล่ะไฉ่ทิ้งออกมาบาครับที่มาบาไฉ่ทิ้งออกมาอย่าจับไปครับยูยันที่ตัวกันเสียสิแล้วก็เอาไปทําการชิมไปได้บ่าวนะครับกูชาเล่มาดิมากูชาตับปอยให้นี่จ้ะชาเย่แล้วกลับมาดิมาบาลูเลยเหนื่อยเว้ยลูเลยเหนื่อยฮัลโหลฮัลโหลHello. Hello. Okay. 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 Okay.หลุดออกมั้ยนี่มีมีหรอมีเก็บมั้ยเก็บมีมั้ยเอ๊ะหายมั้ยเลยค่ะเก็บมานี่ยาอ่ะแต่ตัวเนี่ยสกาပြောကြည့်လိုက်ဘယ်လိုမျိုးလဲဆိုအချင်းนี่ဖြစ်အောင်တော့นี่จิกันလောက်လိုက်တကယ်တော့မတို့ဒီမှာနေတဲ့ဘယ်လိုဘယ်လိုตาบ่ဆက်ပါလားလာလာညာโอเคပါမမမင်္ဂလာပါမThere's too many people that are squished. Yeah, we're here. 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 We're here.โอเคโอเคอาชันมาโอเคบยากุยกุยดินาลีมาเนเนลาคุณาลีตั้วเมกุยเพราะฉะนั้นมิงลาบากุยตาอีไกนาพี่ยองตาลีคณะตับยาไปมั้ยเตลีดูเนาะเนเน่ดิ่ดอลีน้าเล่ไปมายามเลยโอเคดีมา
โอเคปุ๊บเจ้าทุกชิ้นโนดิเนเนลีเนเนลีตั้งยิ่งขันวิจิบีเนาะว่าตอนเนเนลีไอ้นายอยากอะไรไหมเนาะขนาดกระโดดกระโดดว่ากูยิ้มมาว่าพูดเลยอ่ะพี่เดลี่สิไอ้สุดๆพูดเลยอ่ะพี่สุดๆว่าเลี้ยงเนเนลีลุจจัดตัวลุเดลี่เนาะทำมาเลยเนาะโอเคคุณน้าเลี้ยงเนเนลีลุจจัดตัวจะเอาทำมาเลยน้าเลี้ยบีบ้าเนาะเช้าคุณลุบีบ้าพักผู้ชายลุอาเซียนยาเลยดีมากครับအခုမကြည့်အရှမ်းတပိကားလေးပြောရည်လဲကားလေးလာပါအောင်โอเคခုပါတယ်လေခုပါဆူတောင်းပါလိုရာဆူတောင်းပါတယ်လေနောက်နှစ်လက်ဖူးနိုင်အောင်လာပါဘာဖြစ်လို့လဲဆိုတော့ပေါ့เนาะအာတကယ်ပါချန်တို့ကျတို့မုံကြီးနေမှာဆိုရင်ပေါ့เนาะအာကျတို့မြို့နေမှာဆိုရင်ဖေးအရန်ကိုလည်းတကူကြည့်ပါရဲတယ်မှာကြောက်တုံးကိုချန်တေချာဆွဲပြပေးပါမယ်เนาะဒီမှာတွေ့လားတယ်အရန်ဟနေတာတွေ့လားเนาะအဲ့တော့ချမ်းကလေတလေးတို့တချို့နေဝေးကားလူတွေပေါ့နော်အဲ့လိုပေါ့အသက်အရွယ်ကြောက်ပေါ့နော်လမ်းခကြီးပြင်မြန်းတို့မလာနိုင်တာအသက်အရွယ်ကြောက်မလာနိုင်တာငွေကြီးကြောက်မလာနိုင်တဲ့လူတွေအများကြီးရှိတယ်ဆိုတော့သိလို့ပေါ့နော်ချမ်းကโอเคဒီလိုလေးချမ်းလုတ်လိုက်လေလွင့်ပေးပြစ်တာပါပေါ့နော်အဲ့တော့ဘယ်ရပဲဖြစ်ဖြစ်ဖူးမြော့နိုင်ပါတယ်ဖူးပါလိုရာစုတာမှာဘယ်တော့ဘယ်နိုင်ငံအခုဘယ်နိုင်ငံကနေပြီးတော့ဖူးမြော့နေလဲဘယ်လိုပဲဖြစ်ဖြစ်ဖူးမြော့လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်တယ်ဟုတ်သမီးလေးငွေတောင်းပေါ့နေလဲဟုတ်ဘူးပြန်ဆဲပြီးတော့လန့်သွားတော့ဒီသားစစ်ဟုတ်ကဲ့ပါတလေဒီမှာပါစုတာသူကနောက်ပြီးသွားရင်လေချမ်းလေကိုကရှယ်ထားလို့ရတယ်တလေကိုရဲ့ကောက်ထရာလူတွေနဲ့ပေါ့နော်ဖူးမြော်လို့ရအောင်ချမ်းလက္ခဏာနေလိုက်ချလိုက်မယ်ဆိုရင်ကွာမတွေ့ရတော့ဘူးပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ကျေးဇူးရှင်တို့တကယ်လို့ဖူးမြော်ကျင်နေဆိုရင်အခုတော့ကိုရဲ့ကောက်ထရာကျေးဇူးရှင်နေလဲတဲလေးတို့လည်းဖူးလို့ရအောင်ပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါတကယ်ကိုဖူးကန်ဒါလေးတိုက်ထုတ်ဖရာအရန်တကူကြည့်တယ်ချမ်းတို့ဒီတိုက်ထုတ်မြို့မှာချမ်းဆိုရင်တိုက်ထုတ်သားတချို့သားစစ်စစ်အာတချို့ဖျားဟိုဒါဒုတိယမြောက်နှစ်ခေါက်ပဲသားရောက်သေးတယ်မလာနိုင်ဘူးလာဖို့လောက်လိုက်ပြဿနာဖြစ်လိုက်လာဖို့လောက်ပြဿနာဖြစ်လိုက်ဒါအခုချမ်းရောက်လာတာပေါ့နောက်ပြရင်လေချမ်းပဲလက်စင်မရမီမင်းပါအောင်နော်ခေစုတောင်းပါဒီမှာပြပြီးမင်းဟိုမှာအစိမ့်ပြီးတော့စုတောင်းပါဤကနေရောတဲ့ဖူးမြော်လာမိတယ်တဲ့ဖူးမြော်လိုက်ပါတယ်ချမ်းကြီးတဲ့ဟုတ်ကဲ့ပါကျေးဇူးအရန်တင်ပါတယ်အလောက်ကများအဆင်ပြေပါစေတဲ့တကယ်ဟုတ်ကဲ့ပါဖူးမြော်လို့ရပါတယ်နော်ဒီမှာအများကြီးပဲတို့လားအများကြီးပဲပြအများကြီးဒီမှာအများကြီးပဲမှာအများကြီးချမ်းပြေဒီမှာအများကြီးပါအများကြီးပါမှာပါတယ်လीနော်တို့တယ်နေမှာပြအောင်လीမှာပါမှာလीနေပါလေတားလို့လည်းပြမယ်ရမယ်နည်းနည်းလောက်တော့ဟုတ်လားကွာတရားကမှပါပြ။အေးတို့လည်းနေပဲကြည့်အောင်လေ။အော်စီ။ချော်ကီ။တို့လည်းလာနာကူပြန်မယုံပေါ့ကွာ။ဟုတ်ဟုတ်။နေပေါ့။နေပင်ရောက်ခဲ့။တပကတူဘောပါ့။စင်ကြီးကြီး။ကြီးရယ်။ Okay ပါ။ဒီတော့မလာတော့မယ်နော်။တော်မယ်ဟိုကနတ်ပြပေးမယ်အဲ့ဒီနတ်မှာ slow ਆ ဆုတောင်းမမကြီးကတော့မမနော်ခွင့်လွတ်ပါမမတက်ကွာလေးလိုက်လေးလွှင့်နေလို့ပြလိုက်အောင်မနော်နောက်ပြီးတော့ဆက်မယ်ခွေးဘိုးဘိုးရဆုတောင်းပြည့်တယ်နော်ပြပေးမယ်နော်ဒီမှာဒီရပဲပြပေးမယ်ဆုတောင်းအားဒါဆုတောင်းအရန်สุดดังสุดดังเนาะสุดดังฮะสุดดังสุดดังต่ายเจต่ายเจอะยังตัวอะไรอะบาบาบาบลูบลูโกยบลูเนมะตะมิเนมะตะมิอ้านะลูฮอล่าบลูบลูเนมะบลูใจจิโอบโบยเนาะไลท์ลิล่วนเนลูยะเดเนาะဒီမှာဆုတောင်းကြပါဆုတောင်းเนาะဒီမှာတွေ့လားဆုတောင်းဆုတောင်းသူကလေကြိုက်ချီယိုဘိုဘိုကြီးဆုတောင်းအရန်ပြည့်တယ်ဖိုင်းနေဆိုရင်တအားဆုတောင်းတယ်တကယ်ပြောဒါဟုတ်လေးဆောင်ရှော့ရိုက်တာဆောင်ရှော့ရိုက်တကယ်ပြောပြတယ်
မှာဆံကျော်ရိုက်ဂျိုက်တီယိုရောက်ရင်ဒီဒီဘဘိုးယူတိုင်တယ်ပါဆူတောင်းပါနော်နော်ဆံကျော်ရိုက်ကြကရကရကိုအဝေးအလူတွေဖူးလို့ရအောင်လို့သူတွေပြပေးမနော်ဆူတောင်းအမြန်ဆူတောင်းခဏနေသွားတော့မယ်အကြိုက်နေလို့မရဘူးဆူတောင်းပြည်လားသွားရတော့မလားညာဝိုင်းမထိုင်မရတော့မလားထိုင်နိုင်တော့โอเคအဲ့မှာဆူတောင်းပါမလာနိုင်တဲ့လူတွေပေါ့နော်လမ်းကြီးကြအတငွေကြီးခက်ခဲကြအသက်ကြီးတဲ့လူတွေအဲ့မှာဆူတောင်းပါကဲကြိုက်ချီဘဘူကြီးနော်ဟုတ်နော်စံတော်အော်ကြိုက်ချီစံတော်ချင်းကိုစောက်ချောက်တဲ့ဘဘူကြီးပါကြိုက်ချီဖျားပြီးတောင်ဆုတောင်းလို့ရွှေတကုံဖျားကြီးအရွှေတကုံဘဘူကြီးစီးတယ်လို့ကြိုက်ချီမှလည်းဒါကြိုက်ချီဘဘူကြီးစီးတယ်ဆုတောင်ဆုတောင်အရန်တကယ်ပြောတဲ့ထိုင်းနေလိုင်းလေဒီထိုင်းနေရဒီဘူအရန်ဆုတောင်းဒီမှာအကျိုးကြည့်ပါသူတို့စုတောင်းရတယ်မလေးမသိစုတောင်းမစုတောင်းပါစုတောင်းနော်ရပြီနော်သွားတော့မယ်နော်မင်းမောင်လာပါအဲ့မခိုင်နေနေမင်းသမီးလို့ပဲနော်ဟာပြေအောင်မပါလားပါမယ်လေမပါစရာလားဒီမှာလေကုန်ပါတာဗောလိုက်ွှင့်ထားလေကိုကြီးနှုတ်ဆက်ပါအဲ့ဒါဆိုရင်ကိုကြီးဒီမှာဒီမှာနေရလားဟုတ်လားအော်နှုတ်ဆက်အဲ့ဆိုရင်ချမ်းလိုက်ွှင့်ထားပြီးတယ်တချို့ခရီးဝေးရလူတွေမပူနေလို့ရအောင်လေနော်ဒီမှာနှုတ်ဆက်လေအော်ကြားထားပြီးတယ်လေနှုတ်ဆက်လေမင်္ဂလာပါအော်အေးဘုကရောပါအကျေကျေတို့တက်ကြလိုက်ပါ Okay လာတက်ခူပါဒါမဲ့ကရင်ထုံးင်းကိုင်တာလားမှန်ပါလေလေလာ Okay ပြပေးမယ်အချိန်နဲ့ပြပေးမယ် Okay Okay ပြီးသွားပါပြီတိုက်ကြည့်ပါလောက်ကြံတာငါတို့ဟိုကြံလောက်ကြံတာโอเคมาม่าเจซิติมาเลยมาม่าโอเคป่ะอะติมาปูนุเลยอ๋อหรอเจซิติมาเลยมาหอบโอเคโอเคได้ไปมั้ยแจ๊ชิโอแจ๊ชิโอเปลี่ยนไปบ่มั้ยล่ะตานุจะป่าวได้ครับโอเค
ကျေးဇူးပါမမဟုတ်ကဲ့ပါဟုတ်ဘယ်လောက်ပူလဲဟုတ်ကဲ့ပါဟုတ်ငါတို့ကိုရန်ဒီကနေ့ကိုအားပေးတယ်လို့ပြောပြတယ်ဩကျေးဇူးတင်ပါတယ်ဟုတ်လားဟုတ်ကဲ့ဟုတ်ဘယ်နေ့ပြန်မလဲမနေ့ကပြန်မလဲဩနောက်ပြန်မနေ့ဆုံးလောင်းပြီးပြန်မယ်ဩဟုတ်ကဲ့ဟုတ်ကျေးဇူးပါဟုတ်ကဲ့ပါဟုတ်ဩဟုတ်ကဲ့ဩဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ရတယ်ရတယ်ဟုတ်မဟုတ်ကဲ့ဘယ်လိုလဲအကွာချမ်းရည်လေဟမ်ကွာချမ်းရည်လေဘောကွာချမ်းရည်ဒီတော့ဆက်လေဒီတော့ယူတယ်နမ်ရပ်တိဟုတ်ကဲ့ဆိုင်ပြောပါအာအေးချမ်းရောပဲပေါ့နော်ဒီငါကအတင်းပြောနေမယ်အော်အော်နားဆိုရင်ဖူရဖူမယ်ဖူမယ်တက်ပြူပြာဖူမယ်အဲ့တော့ဖူဟမ်ဒီတောက်ပုံးနေပါဆိုဟိုက်ထားမှကြည့်လို့မရှိတော့ကြီးကျယ်เนาะဒီလာပြင်းနေကြီးကျယ်ဒီလာပြင်းနေပိတ်ပိတ်နေပဲလို့သွားမယ်เนาะဖျားတက်ဖို့ပြရမှာသွားမယ်ဖျားဖျားပြီးသွားမလားသွားသွားပြလိုက်တော့ဒါမှမဟုတ်ဟိုဘက်ရေးပြင်သွားမလားသွားဒါဆိုဟိုဘက်ကသွားမှရှင်းမယ်အေးလာလာဒါဆိုအဲ့တော့လူရှင်းတဲ့ဘက်ကနေသွားလိုက်မလားခဏလေးမစင်းနေအောင်เนาะတခြားနေရာတပြပြအောင်မလားเจ๋นเนาะจำไม่จำไม่ขนาดเลยอ๋อโอเคมาตะไต้ลงป่าวตะตาไต้อ่ะมาအားလုံးပဲမင်္ဂလာပါခင်ဗျာโอเคအားလုံးပဲညီမနိုင်ငံညီအစောင်းကြီးပါနော်ရိုးရိုးခဏလေးကျောင်းကြီးဘုမလာထိုးတယ်ဟမ်အားလုံးဝင်နေတာဟုတ်ကဲ့လာဖူပါခင်ဗျာမမမမင်္ဂလာပါဒီကိုဒီကလာပါခင်ဗျာဒီကလာပါခင်ဗျာစားကြတော့ဟုတ်ကဲ့ကိုအောင်ဆောင်နောက်ရက်စားကြမှာဖြစ်ပါခင်ဗျာဟုတ်တယ်ခင်ဗျာလာပြီပါကြောက်ရွံ့ကြတော့မျိုးနိုင်
มาจิราตุงงอนี่ล่ะจิไดจิไดไอ้ยาที่มาแล้วพออยู่บาแล้วแท้ยาตายบาไปกว่าใช่ครับโอเคกว่าใช่ครับมิกลาบาครับเนี่ยมิกลาบาครับเนี่ยอารอบมิกลาญาจานี่บาครับเนี่ยอ่าไต่ๆเดียวเว้ยดูราสีกาเนี่ยลาเปลี่ยนเลยสุดแล้วโกยาวนี่ตะโลเว้ยแหละมะมาแกว้าวใช่แหละชิดต่อเลยดิชื่ออ่ะส่วนใจที่อยู่ยาวเนี่ยส่วนกว่าใช่เนี่ยจะตะปุ๊บละตัวใหญ่หน่อยบาครับนะใจที่อยู่ยาวนี่บาเลยกว่าใช่ดูเชลูกเก็บปัญญาบาสิอาจารย์เยอะเลยโอเคว้าวชายอาสาเจสุติมาเลยขมยาใจที่ยุพยาบอกยาวหนีไปโอเคเจสุติมาเลยขมยาท้ายการนี้ปุ่นนี่ละบาเจสุญญาจะมาจะมาในการเปลี่ยนยาคุ้มเลยโอเคดีอาตตอริสี่เลยจะเอาเนาะมันน่ากลัวมากจริงๆตาลิปนี่ล่ะมีกวยงัดมีน้าผิดโปรยอ้องๆเปียวนี่แหละสระว่าชิดเจเดลิเจซุบาโอป้ากูปะไปเหมือนนะขณะนี้คุณนะโอเคมาเอาหอบเอาไปไม่ชิบเอาไปอ่ะมั้ยเอาไปอ่ะชิดตาชาเย่ดำเบียสิจะจะได้มาเลยกันยาชาเย่ดำชิดเจอแล้วเขาแกอาลูกชิบาร์เลยมากูจะอาลูกกูชิบาร์เลยตุ๊บยัยตาตุ๊บยันที่มาอับเป็นบ้านข้างบีโอพยามาที่มาพยาอะไรยัยจะอะไรมาตุ๊บยัยตาตุ๊บยันยายตุ๊บจับปูยัยเป็นยาบ้าตาตุ๊บตาตุ๊บตาตุ๊บบ้าเลยโอเคบ้าอาลูกกูตุ๊บยันยายังไหนจะบ้าสิก็ใช่เอาหนึ่งสิบบาทสิแล้วจะซื้อที่มาเลยขมยาโอเคขมยาจะขี่มาที่นี่ลาบีนี่สอลุนนี่ไปบาทขมยาไม่ได้ใจส่งลาบเวสี่ได้รู้เลยเจ้าบาทขมยาอาทิตย์มาหนีบุชไลจ้าโอเคก็ใช่อาทิตย์มาเนี่ยเทเลมาเนี่ยตายบาทไปขมยาฉันก็ไปได้ขมยาเลยจ้าโอเคงั้นมีขอไปบาแล้วสุญญามวยมิกลาบาครับเนี่ยกูเอาชาอีซาขอไปได้บาครับเนี่ยใครก็ได้ปุญญานี่ล่ะบาจะซื้อตะมาเลยโอเคอารอไปกูตุเลยยาไปแล้วอารอเส้นนี้ตาบาสิกันนะใช่ถ้าชื่อไม่ยาปูกูแล้วโอเคยาปูเอาล่ะแกจะมาครับเนี่ยใช่เลยชุดเดินเนาะแล้วก็ยังกูรักกันยังกูรักแต่ยานี่พูนยอนี่บาเลยแล้วก็ชุดเดินมาเลยคุณยาโอเคเอาไว้ไม่สุญญาอารมณ์แบบกูเอาใจอยู่ชนะไม่สุญญาอารมณ์แบบคุณยาอารมณ์ชุดเดินมาเลยคุณยาชิดเจเนี่ยชิดกวาดใจอีสาเขาแกชิมาเลยขันยาดีว่าตุ๊ตุ๊ตาตุ๊ตาปอนเดี๋ยวจะมาตุ๊กันยาบอนี่แล้วว่าเดี๋ยวมันจะเปล่าขันยาจังก็ว่าในชิ้นนี้บาร์เราแกชิดสุดบาร์ขันยาโอเคโอเคตอนนี้จะขายพี่เราเราหารูปแบบเดียวเนี่ยมองโอเคป่ะอาเป็นเนี่ยฉันเนี่ยติดสุบะอยู่อ่ะกูอ่ะไต่ที่โอ้ป่ะเนาะมันแน่เปลี่ยนตัวเปลี่ยนมามันแน่เปลี่ยนซ้ออีเปลี่ยนมากูฉันเนี่ยตูยောက်นี่ล่ะป่ะเนาะป่ะเนาะงาพี่เนี่ยซาปูล่ะไอ้นี่มาမျိုးดิชื่อเด้ห่าล่ะโอเคป่ะ
ဒီမှာပြမနော်ကိုချမ်းပြပါမယ်ဟာဘလိုကင်မရာဖွဲရမှာလဲချစ်တယ်ချမ်းရဲ့ကင်မရာဘလိုဖွဲရမှာလဲအော်ဒီမှာပါကိုချမ်းကိုချမ်းတွေ့နေကြတာဒီမှာကြည့်ပါဦးလိုက်ချလိုက်တော့အရန်စီတော့အပင်းနေတယ်လေဟုတ်ကဲ့ပါကြည့်ရအပင်းနေတယ်တဲ့ဟုတ်ကဲ့ပါကျွန်တော်လည်းကြည့်ပါဦးမရောက်နေတာအချမ်းရေးလာခုကတော့စိတ်ထီးဦးမှာစိတ်ထီးဦးရောက်နေရနော်စိတ်ထီးဦးရောက်နေတယ်ရောက်နေတာပါပဲဆရာကလည်းဆိုစိတ်ထီးဦးပါဟုတ်ကဲ့ပါဒီမှာဒါလားဆူတောက်ဆရာဘိုးတူရောက်ဘူးလားလားဆိုကွာချင်းကကောင်မပေးအဲ့အဖွဲလည်းပါလေဘာလို့တူရောက်မှာလဲဒီလိုမှတူမော်အပင်းနေကိုချမ်းလာဟုတ်ကဲ့ပါကိုချက်ပဲရပြီလားကိုချက်ဒီမှာအော်အော်လူတွေအော်အော်ကျားမအေးနေပြီလားပြောပါဦးလေအရန်အေးတယ်အရန်အေးတယ်မမရေအရန်အေးရကိုချက်ပြောက်သွားပြီနာမီခေါ်ပေးမမချစ်မမရဲ့ချစ်စော်လေးတဲ့ဒီမှာကျားမပါပါစီပွားရေးတည်တယ်မှာသူတို့ကြွေးပါမပါစေလေဟုတ်ကဲ့ပါကျမကျမအေးလာတော့အေးတယ်မမအရန်အေးတယ်မမခင်ဗျာအရန်အေးတယ်လူကကျေးဇူးတင်ပါရဲ့တလီအရန်ချက်ချောင်းတယ်လေကျေးဇူးပါမမဟမ်လိုက်ပြကြည့်ပြမှာအားပြတော့ပြီအားပြတော့ပြီမူးကြလားတောက်ပေါ်ရိုက်ချလာရပါတယ်ကြိုက်ပြီပဲโอเคโอเคတလေးတို့ရေအာချစ်တယ်လိုက်ချလိုက်တော့မယ်အားလုံးကြည့်စစ်တင်ပါရဲ့တလေးပေါ့နော်ကျန်ချစ်ပေးခင်ပြီးတော့ကျန်စစ်အားလုံးကြံနေကြပါစေ။ဟုတ်ကဲ့ပါ။ချစ်တယ်နော်အားလုံး။ Bye bye.